မင်္ဂလာပါရှင် SS&P channel မှာကြိုဆိုပါရယ်ရှောက်သီးတွေပေါ်နေတာမို့လို့ရှောက်ယိုလီထုတ်ပြသွားမှာဖြစ်ပါတယ်ရှောက်ယိုကမထိုးတဲ့အလွန်ခါပါတယ်ရှောက်သီးပြီးတဲ့မမှုကြီးမအီးမှုကျေးဇူးများကြီးတင်ပါတယ်နော်ကျွန်မအိမ်ကိုရှောက်သီးတွေအများကြီးပို့ပေးလိုက်တဲ့အတွက်ကျွန်မဒီနေ့ရှောက်ယိုထိုးနိုင်ခဲ့ပါတယ်ရှောက်သီးကိုနှချံခွဲပါတယ်ရှောက်သီးသည်အလွန်ခါပါတယ်ရှင်ဒါကြောင့်မလို့ကျွန်မတို့ဒီရှောက်ခုံကိုတုံးရတဲ့အရာဖြစ်တဲ့အတွက်ကြောင့်မလို့ရှောက်ရည်ကိုကျမတို့ညှစ်ချရတယ်။ရရှိလာတဲ့ရှောက်ရည်ကိုစကားစစ်နေတရက်လှမ်းရပါတယ်ရှင်။ပြီးရင်တော့ရှောက်ရည်လေးကိုနေလမ်းမယ်။ညှစ်ပြီးသားရည်တွေနဲ့တန်ခဲ့တဲ့ရှောက်ခုံကိုခပ်ပါးပါးလေးတွေလှိထားရမှာဖြစ်ပါတယ်။ဒီရှောက်ရည်ကမထိုးတဲ့ရင်အလွန်ခါပါတယ်ထပ်ပြောပါတယ်နော်။အရန်အရင်ကြည့်တဲ့ချက်တွေအများကြီးရှိပါတယ်။အန်တီတယောက်ကကျမကိုတမီးရှောက်ယိုလေးထုတ်ပြပါလို့လာပြောတဲ့အတွက်ကြောင့်မလို့ဒီမှာကျမကတော့ရှောက်ခွန်လေးကိုအသုံးပြုပြီးရှောက်ယိုလေးထုတ်ပြခဲ့ပါတယ်။တချို့ကလေအထက်ကဒီရှောက်ရီတို့ရှောက်ဒီဘတ်တို့တုံစားပြီးတော့အပြင်ကအခုနကြနှမျောတော့လေဘာလို့မှမမသိဘူးဖြစ်တတ်တယ်။ဒါကြောင့်မို့ပါစားထည့်တယ်။ရေအပြစ်မျက်နှာပြင်အမြုပ်ထည့်မယ်။တနားရီလောက်ပြစ်ထားလိုက်ပါ။ဇန်နဝါရီလောက်ကြပြီးတဲ့နောက်မှာသူ့ကိုကျမတို့လက်နဲ့ရေတွေကိုညှစ်ချရမှာဖြစ်ပါတယ်။ညှစ်ချပြီးတဲ့ဟာတွေကိုမှတဖန်ရေထည့်ပြီးတော့မိနစ်20ခန့်ပြုတ်ရပါတယ်ရှင်။ပြုတ်ပြီးရင်တော့ပထမလိုပဲညှစ်ချပြီးတော့ထပ်ပြီးတော့ရေစိမ်ရပါလိမ့်မယ်။မိနစ်20ခန့်ပြုတ်ပြီးလို့ရရှိလာတဲ့ကျမရဲ့ရှောက်ခွန်လေးတွေဖြစ်ပါတယ်။ဒီရှောက်ခွန်တွေမပြီးသေးပါဘူးနော်။ခါတက်ပါတယ်ဒါကြောင့်မလို့သူ့ကိုရေစိမ်လိုက်ညှက်လိုက်ရေစိမ်လိုက်ညှက်လိုက်နဲ့ကျမ3လေးကမကပြုလုပ်ခဲ့ပါတယ်ရေစိမ်တဲ့အခါမှာတော့စားထက်ထည့်ပြီးတော့ပြုလုပ်စရာတော့မလိုပါဘူးဒါပေမဲ့လို့ညာသိပ်ရေစိမ်တဲ့အခါမှာတော့ကျမတို့စားထည့်ရပါမယ်ဒါကတော့ကျမညာအိတ်ခဏီမို့လို့သူ့ကိုတေးသေးချာချာထက်ညှက်ပြီးတော့ကျမသူ့ကိုစားရေစိမ်ပါမယ်ဒါကတော့ထုံးရေပါထုံးရည်တဲ့ကိုကျမကစားအနေငယ်ထည့်ပြီးတော့ဒီဟာကိုညာသိပ်ရေစိမ်ပါမယ်ထုံးကထမင်းစားစွန်းရဲ့ဇွန်းတဝက်လောက်ရှိတယ်စားကလည်းထမင်းစားစွန်းရဲ့ဇွန်းတဝက်လောက်ရှိတယ်ခံမှန်းပြီးတော့ကျမထည့်ခဲ့ပါတယ်ထည့်ပြီးတော့ထုံးရည်နဲ့စားရည်စိမ်နေဒါကတော့မနမိုးလင်းလာတဲ့အခါမှာသူ့ကိုတုံချလိုက်တယ်တုံချလိုက်ပြီးတော့တဖန်ရေညှစ်ချရမှာဖြစ်ပါတယ်ဒီထုံးရည်စိမ်နာတဲ့အတွက်ကြောင့်မလို့ထုံးရည်ကိုတန့်စင်သွားရင်အတွက်တော့ရေကိုနှစ်ခါလောက်စေးလိုက်ပါပြီးရင်တော့တေးချာညှစ်ချပြီးတော့ရေစစ်ထားလိုက်ပါကျမတို့ယူထိုးရန်အတွက်စပြီးတော့ပြင်ဆင်ပါမယ်ယူထိုးရန်အတွက်တကြားနဲ့သူ့ကိုစတူထည့်ရမယ်ကျမကတော့ကြံတကာထည့်တယ်ပထမနေ့ကနေလန်းထားတယ်ရှောက်ရေကိုကျမဒီထဲကိုထည့်မယ်ထည့်ပြီးတော့ဒီရှောက်ရေထဲကိုမှကြံတကာထည့်မယ်ကြံတကာရတယ်တကြားရတယ်ထည့်ညက်ရပါတယ်အချိုစားတူထည့်ရမှာဖြစ်ပါတယ်အကယ်၍မိမိကအချိုသိမ့်မစားဘူးဆိုရင်တော့သုံးပုံနှစ်ပုံခန့်တော့ထည့်နိုင်ပါတယ်ဘာလို့လဲဆိုတော့သူကခါတတယ်ဒါကြောင့်မလို့ကျွန်တော်တို့အချိုထည့်ရတာဖြစ်ပါတယ်ရှင်အခုလိုမျိုးပပွဲဆူလာရင်တော့ပထမရည်ညစ်ထားတဲ့ရှောက်ခွန်လေးတွေကိုထည့်ပြီးတော့စပြီးတော့ထိုးပါမယ်ထိုးရင်ထိုးရင်နဲ့ရှောက်ခွန်လေးတွေကအယောင်ကြည်လာတာကိုမြင်ရပါလိမ့်မယ်ရှင်နောက်ဆုံးအကယ်၍ကိုကထိုးနေရင်နဲ့ရှောက်ခွန်လေးတွေကနည်းနည်းလေးအခွန်အရောင်လေးတွေလည်းကြံခဲ့သေးတယ်ရေကခန်းသွားပြီဆိုရင်တော့မိမိကရွရွရွကိုထက်ထည့်ပြီးတော့ပြော့သည်အထိထိုးနိုင်ပါတယ်ရှင်ထိုးပြီးတဲ့ရှောင်းယုံကိုအေးခံပြီးတော့ပလင်းတစ်ခုတည်းကိုတိတ်ထားပြီးတော့၃ရက်မြောက်၄ရက်မြောက်နေမှထုံစားတာကပို့ပြီးတော့ရတာရှိပါတယ်ချက်ချင်းစားရင်အခါတက်ကကြံသေးပါတယ်ရှင်ဒါပေမဲ့လို့ထိုးပြီး၃ရက်မြောက်၄ရက်မြောက်ဆိုရင်တော့အရင်စားကောင်းတဲ့ရှောင်းယုံရရှိမှဖြစ်ပါတယ် Thank you ပါ